Hey, what kind of mindset do you bring along with you? ဘသူကိုကြည့်ပြီးတော့လာကြတယ်လေ Who do you look at it and you come to the church? မိဘစိတ်ဆိုးမှလို့လာတာလား Because your parents are angry? Are you afraid of that your parents are angry? It's going to angry? ဒါမှမဟုတ်ရင်လူကြီးတွေလည်းဒီမှာမလာငါအတင်းတော့လူကြီးဖြစ်လို့ကောင်းဆောင်တော့သူဖြစ်လို့လာတာလား I'm a deacon and therefore you come here? Now မလာရင်မကောင်းဘူးယုံကြည်သူတယောက်အနေနဲ့ဆိုတဲ့စိတ်ထားမျိုးနဲ့လာသလား Do you come here because I am a Christian and I'm a believer, that's why I need to go to church? Is that one of the reasons that you come here? ဒါမှမဟုတ်ဘာ reason မှမရှိဘူးလာတာတဲ့တဘောလား Or are you coming here without any reason at all? reason မရှိဘူးဆိုရင်ဘာမှရမှာမဟုတ်ဘူး If you don't have any reason, you're not going to get nothing. ဒါကြောင့် mindset နော် setting mindset နဲ့ကြည့်တဲ့ဟာတွေအရင်အရေးကြီးတယ် That's why the mindset, how you put your mindset is very important. ဒါကြောင့်ဒီကနေ့ရောကျွန်တော်တို့ topic ပြောမယ့်အချိန်မှာသခင်ယေရှုကိုစစ်စစ်ထောက်ရှုကြကုန်အန်းဆိုတဲ့ခေါင်းစဉ်နဲ့ကျွန်မပြောချင်ပါတယ် Today we would like to talk about fix your eyes on Jesus. သခင်စစ်စစ်ကြည့်ပါလို့ပြောတဲ့အခါမှာအဓိပ္ပာယ်အများကြီးရှိပါတယ် There's so many meaning to it when it says fix your eyes on Jesus. တကယ်အဖြစ်ဖြစ်လေးကိုကျွန်မတစ်ခုပြောချင်ပါတယ် I would like to tell you a real story. ကျွန်မတူလေးဒီနိုင်ငံရောက်ခါစားကပေါ့ When my niece was here, ကျွန်မငါးကြော်ကို garage ထဲမှာကြည့်ခိုင်းတယ် I asked him to look at the fried fish. သူကကြည့်ခိုင်းတယ်ဆိုတော့သမီးမချစ်ဘူးလေသူက He never cooked. ကျွန်မကအကြော်လေးကိုဒီလိုလုံးလုံးလေးဖြစ်အောင်ကိုကြည့်ခိုင်းတာ When I asked him to watch how to fry, I want him to fry it. ဒါပေမဲ့သူအကုန်လုံးခြေပစ်လိုက်တယ် But he doesn't know how to fry it, but he mixed all of them. ငါးကြော်ကိုကြည့်ပါလို့ပြောတဲ့အခါမှာနော်တခါကျတော့ကောင်းကောင်းကြည့်ပါလို့ပြောတဲ့အခါမှာအများကြီးအဓိပ္ပာယ်ရှိတယ် When I said watch and fry, there are lots and lots of meaning to it. ကြည့်ပါလို့ပြောဒီလိုတိုင်းကြည့်တာမဟုတ်ဘူးကြည့်ပါလို့ပြောတဲ့နောက်ပိုင်းမှာအဓိပ္ပာယ်ရှိတယ် When I said watch, that doesn't mean you just looked at it and watched. There's lots of meaning to it. အဲ့ဒီငါးကြော်မှာအပေါ်နဲ့အောက်လဲလှန်ဖို့လိုတယ် When you fry fish, you have to do upside down or you have to turn the other way around. နောက်မီလဲရှော့တင်ရှော့ဖို့လိုတယ် And sometimes you have to reduce the heat also. နောက်ကြက်တယ်ဆိုလဲဆယ်ပြီးတော့တတ်လေးထားဖို့လိုတယ် And when it fries is done and you have to take it out, take it from the pan and then put it somewhere else. ဒါကြောင့်ကြည့်ပါဆိုတဲ့အခါမှာဒီလိုမျက်စိနဲ့ကြည့်ခိုင်းတာမဟုတ်ဘူး When it says just watch, and it doesn't mean that you just watch and don't do anything. တချို့နေရာမှာတော့မျက်စိနဲ့ကြည့်ရမယ့်အရာတော့ရှိပါတယ် But in some area, there's a time to watch. ခလေးကြည့်ပါလို့ပြောတဲ့အခါမှာဘာလုပ်ကြလဲ When they said watch your sibling or with your kids, your little brother, what do you do? သူတို့ဓာကြီးကင်လဲဒီလိုပဲလိုက်ကြည့်နေကြတာလား When the kids has knife, do you just look at that like that? ခလေးဤပါတဲ့ခါမှာလဲဒီလိုပဲကြည့်နေတာလားမိပါတယ် How about if their diaper is full, do you just look at them? ခလေးတယောက်ဆိုတမင်တက်ကခလေးကြည့်ပါဆိုတော့ခလေးဆော်ရင်လဲကြည့်တယ်ဒီတိုင်းပဲကြည့်တယ်ရံဖြစ်လဲကြည့်တယ်ဤပါလဲဒီလိုကင်လဲကြည့်နေတာ One of the kids intentionally watched the kids, even though there's a diaper is full, there's a lot of things going on. He just watched like this because he was asked to do so. သူ့အမေကခလေးကြည့်ပါဆိုပြီးတော့ဘာဖြစ်လို့ဒိုင်ပါလဲမလဲတာလဲဘာကြောင့်နော်ကောင်းကောင်းမကြည့်တာလဲလို့ပြောတယ် His mom said, "Hey, I asked you to watch, and why didn't you change his diaper?" သူကအမေကအဲ့လိုဒီထဲမပြောခလေးကိုကြည့်ပါဆိုတော့ကျွန်တော်ဒီတိုင်းပဲကြည့်တယ်တဲ့ That is because you didn't give me any details. You just asked me to watch. ဒါကြောင့်ကြည့်ပါလို့ခရစ်တော်ကိုကြည့်ပါလို့ပြောတဲ့ခါမှာအဓိပ္ပာယ်အများကြီးရှိပါတယ် That's why when we said we have to watch and we have to fix our eyes, there are lots and lots of meaning to it. ဒါကြောင့်ဒီမှာတစ်ခုပြီးတစ်ခုဖျားခွင့်ပြုရင်ဒီနေ့ပြောသွားကြရအောင် We're going to talk about one by one if there's God wills. နှစ်ကောအခန်းကြီးလေးအပိုင်ငယ်ဆက်ခုမှာဆိုရင်အကြောင်းမူကားမျက်မှောက်၌ထင်ရှားသောအရာတို့သည်ခဏတာတည်၍မထင်ရှားသောအရာတို့သည်အစဉ်အမြဲတည်ကြောင်းကိုငါတို့သည်ထောက်လျက်ထင်ရှားသောအရာတို့ကိုမကြည့်မမှတ်ပဲမထင်ရှားသောအရာတို့ကိုကြည့်မှတ်ကြစဉ်အခါလို့ဗမာလိုတော့ကြည့်မှတ်တယ်လို့ပြောတယ် So in 2 Corinthians chapter 4 verse 17 to 18 it says, "So fix your eyes not on what is seen, but what is unseen. Since what is seen is temporary, but what is unseen is eternal."
အော်ဗမာလို့ဆိုရင်16မှာရှိတယ်အင်္ဂလိပ်ဆိုရင်18မှာပဲရှိပါတယ် In Burmese Bible, it is in verse 17, and in English Bible, it is in verse 18. ဒါကြောင့်အင်္ဂလိပ်လိုကြတော့ fix our eyes not on what is seen လို့ပြောပါတယ် I can't interpret because you already. နော်ကိုဘာလဲတကယ်ဆိုရင်တော့ဘာလဲငါတို့မျက်စိကခရစ်တခင်ယေရှုကိုကြည့်မမြင်နိုင်တော့အရာကိုစစ်စစ်ထောက်ရှုပါလို့ပြောရမှာဒါဒီမှာတော့မထင်ရှားတော့အရာလို့ပြောတယ်ကြည့်နေရမှာဖြစ်တယ် What we see is we have to fix our eyes, and we have to watch it. We have to look at it all the time. အင်္ဂလိပ်လို fix ပြောတဲ့ဆိုပြောတဲ့ဟာကျွန်မတဘောပြောနားလေတာကဘယ်လိုလဲဆိုတော့ What I understand, fix in what is the meaning of English about the fixing? Fix is fix ဆိုတာကနော်ပျက်စီးသွားတဲ့အရာကိုပြုပြင်ခြင်းလို့ကျွန်မကတဘောပေါက်တယ် what I understand is repairing what was damaged. ဒါကြောင့်ဘာကြောင့်သခင်ယေရှုကသူ့ကျွန်မတို့မျက်စိကနေစစ်စစ်ကြည့်ရှုခိုင်းတယ်လဲဆိုတော့ Why Jesus specifically requests to fix our eyes is because ဒါကြောင့်ကျွန်မတို့မျက်စိကနော်မကောင်းလို့ဟုတ်မှာ maybe because our eyes is damaged. နော်ကျွန်မတို့ကောင်းကောင်းမမြင်ရဘူးခရစ်တော် we don't see Jesus Christ. ဒါကြောင့်မို့ကျွန်မတို့မျက်စိတွေကို fix လုပ်ဖို့လိုတာ That's why we have to fix our eyes. နောက်ပြီးတော့ဟေဘရဲ7အပိုင်ငယ်နှစ်မှာ In Hebrew chapter 12 verse 2 says, ယုံကြည်ခြင်းကိုအစအဦးစီရင်၍စုံလင်တော်မူသောသခင်ယေရှုကိုစစ်စစ်ထောက်ရှုကြကုန်အံ့လို့ fixing our eyes on Jesus and the pioneer and perfecter of faith. ဟေဘရူကလည်းပြောတယ် It says in Hebrew too. ဒါကြောင့်စုံလင်တော်ကျွန်မပွင့်ကစုံလင်စေတော်မူသောသခင်ယေရှုကိုစစ်စစ်ထောက်ရှုကြကုန်အံ့အဲ့ဒါဖြစ်တယ် Yeah, we have to fix our eyes on Jesus, who is the perfecter. ခရစ်တော်ဒီစုံလင်တယ် Jesus is perfect. ဒီကမ္ဘာလောကကမစုံလင်ဘူး The world is not perfect. ကျွန်မတို့မြန်မာနိုင်ငံကနေလာတဲ့ခါမှာအမေရိကန်မှာအရန်စုံလင်တယ်လို့သိကြတယ် When we came from Burma, we think that America is perfect. မစုံလင်ဘူးနော် It's not perfect at all. ပိုရတောင်မြန်မာပြည်ထက်ပိုလို့သလားလို့ I think we need more than Burma. နောက်ဗမာပြည်မှာကကျွန်မတို့အရန်စဉ်းစားလို့ဖျားကိုယုံကြည်တဲ့လူအများကြီး In Burma, we are thinking so much, and therefore we believe Jesus Christ. ဒုက္ခအရန်ရောက်လို့ဆုတောင်းကြတဲ့လူအများကြီး We are in a hardship, and therefore we pray and we seek for Jesus Christ. မြန်မာနိုင်ငံကကျွန်မတို့ဒီဒုက္ခဆင်းရဲတွေကနေပြီးတော့ဖျားကိုတာ၍နီးစေတယ်တနည်းအားဖြင့် Due to the hardship, we are closer and closer to God. ဒါပေမဲ့ဒီနိုင်ငံရောက်တဲ့ခါမှာ When we are here, ကျွန်မတို့အစာနေရဖို့ရန်လဲဆုတောင်းဖို့မလိုဘူး we don't need to pray for food. နောက်ဒီ electric တွေရဖို့ရန်လဲဆုတောင်းဖို့မလိုဘူး We don't need to pray for electricity. နောက်ကားဘတ်ကားရနိုင်ဖို့ဆိုတာဆုတောင်းဖို့မလိုဘူး We don't need to pray for the school bus or bus. နောက်အိမ်ပြင်ဖို့လိုတယ်ဆိုတာတွေလည်းမရှိဘူး We don't need to pray to repair our house. နောက်ရေမှန်ရဖို့ဆိုပြီးတော့ဆုတောင်းဆရာလည်းမလိုဘူး We don't need to pray to get good, water source. ဒါကြောင့်ကျွန်မတို့ကဒီနိုင်ငံရောက်တဲ့ခါမှာဆုလည်းမတောင်းကြတော့ဘူး That's why when we come here, we don't pray no more. ဖျားကိုလည်းကျေးဇူးမတင်တတ်ကြတော့ဘူး We don't want to thanks to God at all. ဒီကနေ့ကျွန်မတို့လူကြီးတွေမှဆိုရင်ခလေးတွေကျွန်မတို့အောက်ခြေအရန်လွတ်တယ် Even adult and the kids, we don't know where we come from. ဖျားကိုလည်းမချီးမွမ်းတတ်ကြတော့ဘူး We don't know how to praise God at all. ဖျားချီးမွမ်းနေဆိုဒီမှာတချင်းလက်ခုပ်တီးပြီးတော့ကတာကိုပြောတာမဟုတ်ဘူး It's not like you have to clap your things, and that's not about what I'm trying to mention. အဲ့ဒါလည်းပါတော့ပါပါတယ် It was one of that. နေ့တိုင်းဖျားသခင်ကိုကျွန်မတို့လုံတမျှမှန်တမျှအလုံးကိုကျေးဇူးတော်ချီးမွမ်းရမှာဖြစ်တယ် Everything that we do every day of our life, we have to say thanksgiving. ကျွန်မအမျိုးသမီးတင်နာမှာတော့ခဏပြောလို့ရှိပါတယ် I talk about in a women conference most of the time. အမျိုးသမီးတွေပွားစီနဲ့ပြောတတ်တယ်လေ Majority of the time, the women are gossiping a lot, ကျွန်မမဆာရွေပေါ့ including myself. ကြည့်ကျွန်မတို့မြန်မာနိုင်ငံမှာနေတော့စပလုံးကောက်ရတာကတစ်မျိုး When we were in the Burma, we have to look for the cliff.
နောက်ပြီးတော့ရင်နွေးတရတာတစ်မျိုး We have to boil the water. နောက်ထင်းကရှာရတာတစ်မျိုး We have to look for what is it called? The Firewood. Firewood. နောက်ပြီးတော့မီးမွေးရတာတစ်မျိုး We have to make a fire ပတ်စံနဲ့မှုတ်ရတယ်လေ and we have to blow it out. မှုတ်တဲ့ခါမှာပြာတွေကအပေါ်တက်တယ်လေ When we blow it out, the ashes coming up. နောက်ပြီးတော့မီးမတောက်နိုင်တဲ့ထင်းဆိုတဲ့ဆိုကျွန်တော်တို့မျက်ရည်ထွက်တယ်လေ And especially when the smoke is coming here, I mean tears come down. နောက်ပြီးတော့အိုးကလည်းမဲတူးတယ်လေ And then the pot is black. နောက်ကိုင်းတဲ့ဟာလည်းဒီနိုင်ငံတို့ကျွန်တော်တို့ကဒီမိအင်းတွေဘာလဲလက်စွပ်တွေမရှိဘူး We don't have glove there over there. We don't use glove. နောက်အဝတ်စားတုံးတဲ့ဟာလည်းမဲတူးနေတာပဲ Even the what is it called? The cloth that we are using is very dirty as well. နောက်ကျွန်တော်တို့ဆန်ကိုထမင်းကိုအရင်ညှက်ပြီးဒီလိုလုပ်တယ်လေ When we cook, we have to drain out all the water out. နောက်ပြီးတော့မီးသွေးနဲ့กินတယ်လေ We have to use the charcoal to cook. အဲ့ဒီအဝတ်စုပ်ကနေပြီးတော့လက်တွေကစီနဲ့တခါတဲ့အမဲရောင်ကပါလာရော You know, even in the dirty dish, the dirty clothes that we use, I mean, they are all very oily too. နောက်ချွေးကလည်းထွက်ရော Even we are sweating. မျက်နှာကိုဒီလိုလှုပ်လိုက်ဆိုမျက်နှာလည်းအုံမဲတယ် And then especially when we touch ourselves, we see our black, you know. အဲ့လိုဟာမျိုး background ကနေကျွန်တော်တို့အားလုံးလာကြတယ် All of us coming from those kind of background. ကျွန်မငယ်ငယ်တုန်းကဆို electric နဲ့ထမင်းချက်တယ်ဆိုလို့ကျွန်မမသိဘူး I have never known that we can cook with electricity. ရန်ကုန်မှာတော့တဦးတလေတော့ရှိပါလိမ့်မယ် Maybe in Rangoon, the capital of Burma, there might be one. ကျွန်မအိမ်ထောင်ကြခါစမှာတော့အိမ်တိုင်းမှာလိုက်လဲတယ်မတိတ်မရှိဘူးနော် You know, when I start married, you know, when we visit around, I don't normally see electricity cook. I mean, the electric cooker. ဒါကြောင့်ဆန်ကိုချစ်တိုင်းထမင်းကိုချစ်တိုင်းနဲ့ကျေးဇူးတော်ချီးမွမ်းဖို့ဖြစ်တယ် That's why we have to praise the Lord every time when we cook in America. ဗမာပြည်မှာရေချိုးတဲ့ခါမှာရေနွေးနဲ့ရေအေးတစ်ခါနဲ့ဖွင့်လို့ရဘူးလား You know, when we take a shower in Burma, is there any the water, I mean, like hot water and cold water that we can arrange? No. မိုတယ်မှာနေတောင်မှသူတို့ကဗာလဲနေ့လေပဲ hot water ရတာနော် Even if we are in the hotel, we can get only the hot water during the daytime. အချိန်မရွေးမရဘူး We don't get it all the time. ဒီမှာ24နာရီရတယ်ကျေးဇူးတော်ချီးမွမ်းဘူးသလား Have you ever praised God because you get that hot water at all the time? ခလေးတွေလည်းကျေးဇူးတော်မချီးမွမ်းတတ်ကြဘူး You don't know how to praise God as well. မင်းတို့မိဘတွေကဒီလိုနိုင်ငံမျိုးမှာမမွေးဘူး Your parents were not born in this kind of, I mean, in this country. ကျွန်မတို့နိုင်ငံမှာအရန်ခက်ခဲလို့ဒီနိုင်ငံမှာမရအောင်ကိုလာကြတာဖြစ်တယ် We have so many hardship in our country, and therefore they came here to America. ဘာကြောင့်လဲတက်တာရကောင်းရနိုးဆိုပြီးတော့လာကြတာ Maybe we are looking for advantages. ဒီကခလေးတွေကဒီခက်ခဲချင်းကိုလုံးဝမသိတော့ဘူး Kids don't understand how terrible our life was back then. မိဘကဗမာပြည်မှာဘလောက်ခက်ခဲတဲ့အကြောင်းပြောတဲ့ခါမှာဒီမှာအမေရိကဘာမှမဟုတ်ဘူးလို့ပြောတတ်ကြတယ် When we talk about the hardship about Burma, and then kids used to say that this is America, this is not Burma, they used to say. မမင်းနဲ့မင်းတို့ဘယ်ကနေလာတယ်လဲဆိုတာ Do not forget where you come from. ဘယ်တော့မှနော်မမင်းနဲ့ငါပဲတူလဲဆိုတာ Never forget who you are. ဒါကြောင့်ဖယားသခင်ကြောင့်ကျွန်တော်တို့ဒီနိုင်ငံမှာနေရတာ Because of God, we are in this country. ဘာကြောင့်ဒီလိုနေနိုင်တာလဲ Why we can be like this? ဒီနိုင်ငံကိုတိဆောက်တဲ့လူကဖယားတိတော်သူတွေဖြစ်တယ် The reason is because the builder of this country, the founder of this country, they know God. ဒါကြောင့်ဖယားနာမနဲ့တိဆောက်သောနိုင်ငံဖြစ်တယ် That is because they built, the foundation is God. ဖယားကိုလွတ်လပ်စွာကိုးကွယ်နိုင်အောင်ဒီနိုင်ငံကိုလာကြတယ် They came here for the freedom of religions. ဒါကြောင့်သူတို့ရဲ့နိုင်ငံရေးဖွဲ့စည်းအုပ်ချုပ်ပုံတွေကအစကျမ်းစာကို သူတို့ base ယူတယ် That's what the political and the religious thing and everything is based on the Bible. ကျွန်မသိတဲ့ဟာတစ်ခုလေးပြောမယ် I would like to say one thing that I know. citizen ဖြစ်တော့သူတိုင်းအားလုံးကသိတယ်
Everyone who took a citizen test, they know. အော်သူတို့ကဘာလဲ3 executive ဆိုလားအဲ့ဒါကိုသူတို့ဘယ်ကနေယူတယ်လဲဆိုတော့ဟေရှာယ33 22ကယူတယ်လေ When they can, the executive branch, the 3 executive branch, where did it come from? Is from the Isaiah. ဒါကြောင့်မို့ဒီနိုင်ငံမှာသူတို့ရဲ့နိုင်ငံဖွဲ့စည်းအုပ်ချုပ်ပုံတွေကအစဒီကျမ်းစာကိုသူတို့ကဒီကျမ်းစာတွေကအများကြီးယူကြတယ် That's why when they built the foundations, they use, I mean, like, especially in the U.S. things, they much based on the Bible. အခုဒါမျိုးတွေကျောင်းတွေမှာမသင်တော့ဘူး That is not learned in school at all. ဒါကြောင့်မို့ history တွေလည်းပြောင်းပြန်လုပ်ကုန်ကြတယ် That's why they're trying to change the history. ဒါကြောင့်ကျမတို့နိုင်ငံကိုတည်ထောင်တဲ့ကျမတို့ဘိုးဘွားတွေကနေဒီနိုင်ငံကိုတည်ထောင်တဲ့လူတွေကဖယားကိုစစ်စစ်ကြည့်ရှုပြီးတော့သူတို့ရဲ့နိုင်ငံရေးလောကစီးပွားရေးလောကလူမှုရေးလောကအကုန်လုံးတည်ဆောက်တယ် The founder of this country, they fixed their eyes on Jesus Christ and they base everything based on the Bible. ကျမကြားဘူးတာကျောင်းအရင်စတဲ့လူ principal ကလည်းဘာပြောဘူးလဲဆိုတော့ The founder of the principle of the education said, သူတို့တခြားစာအုပ်ငါတို့မလိုဘူးတဲ့ we don't need any other book. ကျမ်းစာတအုပ်ဆိုရင်လုံလောက်တယ်လို့ပြောတယ် One book of Bible is enough. နော်သူတို့ကျမ်းစာဟာငါတို့ရဲ့ textbook ပဲလို့သူတို့ပြောတယ် I said our Bible is the textbook. ဒါကြောင့်ဒီနိုင်ငံမှာဖျားသခင်ကောင်းကြီးနော်တခြားနိုင်ငံနဲ့မတူအောင်ဖျားကကောင်းကြီးပေးခဲ့တယ် Especially in America, it's not like some other country. God has been tremendous blessing pour to this country. Now အရင်တော့ဆို office time မှာကျမ်းစာအုပ်ထားလို့ရတယ် In the past, every offices can have the Bible. ကျောင်းမစခင်မှာသူတို့ဆုတောင်းတယ် Before they start teaching, they pray. Now 10 commandments ဆိုတဲ့ပြည့်ညတ်တော်10ပါးလဲနေရာတိုင်းမှာရှိတယ် Everywhere we can see the 10 commandments. ကျောင်းတွေအစိုးရကျောင်းတွေမှာလဲ hallway မှာဒီဖျားသခင်ဖန်ဆင်းခြင်းအကြောင်းတွေသူတို့စာတွေရေးထားတယ်ရုပ်ပုံတွေဖော်ထားတယ် Even in private school, we can see the creation of God. I mean, through their walls. အခုဘယ်မှာလဲကျမ်းစာရဲ့လက်ရမရှိတော့ဘူး Do you see these days? Where is that? Where are they? အဲ့ဒါမရှိတော့ကျမတို့ခရိယန်ကျောင်းတွေမှာထားကြတယ်မဟုတ်လား That's why that's why we enroll our kids in Christian school, isn't it? မိဘတွေတိတာခရိယန်ကျောင်းမှာလဲဆရာမတွေက born again မဟုတ်ဘူးနော်အားလုံးက So even in a Christian school, not all the teachers are born again teachers. Now born again တောင်မှတမန်တရားမှန်ကန်စွာမသင်ပေးဘူး And even they are born again, I mean they don't teach the truth, the actual truth. သူတို့ state ကနေပြီးတော့အကူအညီအထောက်ပံ့ယူတဲ့ခရိယန်ကျောင်းတွေဆိုရင်သူတို့ဒီနှုတ်ကပတ်တော်တောင်မှနော်ခလေးတွေကိုကောင်းကောင်းမသင်ခိုင်းဘူး When they get the grant from the state government and they don't want to emphasize about the truth. သူတို့က state နဲ့ religion ကိုတက်စီထားရမယ်တဲ့ That's why they said the state and religion has to be separated out. မတိတာကဖယားသခင်ကဖယားကမ control ဘူး state လည်းမနေနိုင်ဘူးဆိုတာမတိကြဘူး If God doesn't control the state, the Indiana state cannot be there. ဒါကြောင့်နိုင်ငံပဲဖြစ်ဖြစ်မိသားစုပဲဖြစ်ဖြစ်အသင်းတော်ပဲဖြစ်ဖြစ်ဖယားကိုမကြည့်ရှုတဲ့နောက်ပိုင်းမှာဒီနိုင်ငံလည်းပျက်စီးနေပြီ So in your life, in our church, and if God doesn't control, we are going to be ruined. ဒါကြောင့်ဒီနိုင်ငံဟာဖယားကိုကြည့်ရှုသမျှဖယားကိုစစ်နော်သူတို့ကြည့်ရှုသမျှကာလပတ်လုံးဒီနိုင်ငံဒီကောင်းစားတဲ့ထပ်ပဲ That's why as long as they fix their eyes on Jesus Christ, they become the top. အခုဒီနိုင်ငံဟာခရိယန်နိုင်ငံလို့နာမည်ပဲကျန် People known as America as the Christian country. အခုမဟုတ်တော့ဘူးနော် It was not anymore. ကျမတို့အသင်းတော်ကအစယုံကြည်သူတယောက်အနေနဲ့လည်းယုံကြည်သူကဲ့သို့မဟုတ်တော့တဲ့ဟာတွေအများကြီးရှိ We can see in our Christian life, even in our church also, that we don't act like a Christian. ကျမတို့အခုမှရောက်တယ်ဆိုတော့အယံဝမ်းတန်တဲ့အခုကပျက်စီးနေတဲ့အချိန်မှာကျမတို့ရောက်ချင်းဖြစ်တယ် We were so happy that we came to America, but America has been ruined already. ဒါကြောင့်နိုင်ငံကြီးပဲဖြစ်ဖြစ်ဖယားကိုမကြည့်ရှုတဲ့နောက်ပိုင်းမှာဖယားကမကြည့်တော့ဘူးနော် Even when you are in a great country
if you don't look for it, if you don't let God control, God is not going to take care of that anymore. ကျမတို့လိုမျိုးအခုမှဒီတခြားနိုင်ငံရောက်ခါစားအခုမှမျက်စိပွင့်ခါစားနော်ဖယားမလိုဘူးဖယားအလိုတော်တိုင်းမတွားချင်မို့ဆိုရင်ကုန်ပြီ You know, for some people like us, when we came to America, we said, we don't need God anymore. We can do anything by ourselves. If that's the case, then we are done. နော်ဒါကြောင့်မို့ခရစ်တော်ကိုမကြည့်ဘူးဆိုရင်ကျမတို့အပြစ်မှန်သမျှလဲလုပ်မှာဖြစ်တယ် That's why if we don't fix our eyes on Jesus Christ, we're going to do all kinds of sins. အတင်းတော်တိုင်းကလည်းခရစ်တော်ဘာလုပ်တယ်လဲဆိုတာစစ်စစ်ကြည့်ရှုဖို့လိုတယ် That's why every churches need to fix our eyes on what Jesus Christ has done. ဒါကြောင့်ဘာခရစ်တော်လုပ်ခဲ့တယ်လဲဘာလုပ်စေချင်လဲဆိုတာကိုကျမတို့ကအတင်းသားတိုင်းကသိဖို့လိုအပ်တယ် That's why all the members need to understand what Jesus wants us to become. ဒါကြောင့်မို့ဒီမှာကျမတို့ခရစ်တော်ကိုကြည့်တဲ့အခါမှာအသင်းတော်တိုင်းကလည်းကြည့်ရမယ်မိသားစုတိုင်းကလည်းကြည့်ရမယ်ယုံကြည်သူတိုင်းကလည်းကြည့်ရမယ်တယောက်စီတိုင်းကလည်းကြည့်ရမယ် So that's when we fix our eyes. It start with the church, family, individual. ဒါကြောင့်ခရစ်တော်ကိုမကြည့်ရှုတော့ဘူးဆိုရင်ကိုယ်အလိုတိုင်းတွားတော့မှာဖြစ်တယ် If we don't fix our eyes on Jesus, then we'll go our own will. လောကမှာအသင်းတော်အများကြီးရှိပါတယ် There are several churches, အမျိုးစုံရှိတယ် variety. တချို့က social ကိုဦးစားပေးတဲ့နော်အပြိုအပါကိုဦးစားပေးတဲ့အသင်းတော်ရှိတယ် Some churches are more emphasized toward the social. Now တချို့အသင်းတော်တွေကဘာကိုအဓိကထားတဲ့လူမျိုးစကားကိုအဓိကထားပြီးတော့လုပ်ကြတယ် Some churches go by the our own people. စကားနော် ethnic language ကိုအဓိကထား Language, they emphasize on their own language. ဒါကြောင့်ဒီမှာခရစ်တော်ကိုစစ်စစ်ကြည့်ရှုတယ်ဆိုတာခရစ်တော်ဘာလုပ်တယ်လဲလောကမှာနေစေ That's why when we said fix your eyes on Jesus, that means what did Jesus do when he was on the earth? ပြန်ကြည့်မယ်သူပထမဦးဆုံးသူဘာလုပ်တယ်လဲဆိုတော့အပြစ်သားတွေကိုလိုက်ရှာတယ် The first thing that Jesus do is he was looking for the sinners. ဒါကြောင့်မို့ကျမ်းစာပါပြောသူဟာတဲ့ tax collector နော်အခွန်ခံနေနဲ့လူဆိုးတွေနဲ့ပေါင်းတယ်လို့ပြောတဲ့အခါ Pharisee ရဲ့မျက်စိမှာခရစ်တော်ဟာဘယ်လိုမျိုးလဲဆိုပြီးတော့စဉ်းစားတယ် And that's why when he said, when he was looking for the Pharisee, he was looking for the tax collector and the sinners, and they said, what does Jesus do? That's what they was thinking. Now ခရစ်တော်ကလူတွေကိုတနာတယ် He has compassion to people. လူတွေမြောက်များစွာသူ့ကိုလိုက်တယ် Many people follow Jesus Christ. အစာမစားဘဲနဲ့ပြန်မသွားခိုင်းဘူး He feed them. Now ယောဂတဲ့တွေကိုလည်းသူတနာတယ် He has some pity on some people who has diseases. ဒါကြောင့်သူကကျမ်းမာစေတယ် That's why he healed them. ဒါကြောင့်ခရစ်တော်ဘာလုပ်တယ်လဲ That's why what Jesus did. Now သူကဘာလဲတပည့်တော်12ပါးကိုမွေးထုတ်တယ် That's why he has 12 disciples. ဒီမွေးထုတ်တဲ့လူတွေကိုကောင်းကောင်းသူသင်ပေးတယ် He teach his disciples. ဖယားကိုအားကိုးတတ်အောင်သင်ပေးတယ် He taught his disciples to let control of God. Now ပြီးတော့သူပြန်စေလွတ်တယ်တက်တိခံပြီးတော့ And then after that, he spread them out. Now နှစ်ယောက်စီတက်တိခံခိုင်းတယ် At least 2 persons to witness. သူတစ်ခုပြီးတစ်ခုခရစ်တော်ကသင်ပေးသွားတယ် Jesus has teaching us one by one. ဒါကြောင့်ခရစ်တော်ကိုကြည့်ရှုတဲ့အခါမှာသူလှုပ်သွားတော့အရာမှန်သမျှပြန်လှုပ်ဖို့ဖြစ်တယ် That's why when we looked at it, like what Jesus has done, we have to copy it and do it. Now ခရစ်တော်လည်း wedding မှာတော့သွားပါတယ် Yeah, of course, Jesus went to wedding as well. ဘာကြောင့်သွားတာလဲ Why did he go there? သူဘုန်းတော်ထင်ရှားစေဖို့ရန်သွားတာ Because he want to glorify. ကျမတို့ wedding သွားရင်ဘာအတွက်သွားတာလဲ Why did we go to the wedding? လူတစ်ယောက်ကိုများရမလားနှုတ်ကပတ်တော်များပြောနိုင်မလားဘယ်သူနဲ့နော်မိတ်ဖွဲ့မလဲဆိုတဲ့ရည်ရွယ်ချက်နဲ့သွားတာလား You went to the wedding because you would like to evangelize to someone else, or you want to have fellowship with someone else. Is that the reason that you go? ခရစ်တော်ကိုစစ်ကြည့်ရှုတော့သူတွေကတော့ wedding သွားရင်လေအဲ့ဒီဟာမျိုးစိတ်ဓာတ်နဲ့မျက်စိနဲ့သွားမှာဖြစ်တယ် For some people who has fixed their eyes on Jesus Christ, they will look for those people.
ဒါကြောင့်မို့ကျမတို့တရားစီတိုင်းမှာငါခရစ်တော်ကိုစစ်စစ်ကြည့်ရှုသလား That's why individually, do you fix your eyes on Jesus Christ? ကျမတို့အသင်းတော်အနေနဲ့ရောခရစ်တော်ကိုစစ်စစ်ကြည့်ရှုသလား How about in a church level? ဒါမှမဟုတ်တခြားအသင်းတော်တွေကိုကြည့်ရှုသလား Or we looked at some of the charges? တယောက်ကျမပြောတန်ကြတယ်ငါတို့အသင်းတော်က picnic လည်းမရှိဘူးတဲ့ We heard that, our church do not have picnic. အော်နောက်ပြီးတော့ဗာလဲမိတ္တာရလည်းမရှိဘူးတဲ့ We don't have fellowship. မိတ္တာရအမြဲတမ်းရှိတဲ့ဆူတောင်းခြင်းမှာ We have fellowship every day, like, in a prayer meeting. ဓာတ်စီတစ်စက်မကုန်စရာမလိုဘူး You don't need to spend your gas at all. အင်ဂျီအစ်စ်လည်းလဲစရာမလိုဘူး You don't need to change your clothing. ကွန်ပျူတာဒီလိုလေးတိုးလိုက်တာနဲ့အကုန်လုံး fellowship လုပ်နိုင်တယ် All you need to do is in front of the computer and participate. အခုတော့ Zoom နဲ့မရဘူး in person မှာတဲ့အလကာ We said, Zoom is not working, so in person is the best. pandemic တော့ဘယ်မှမတွန်းနေစ Zoom မှာအကုန်လုံးတက်ကြတယ်လေ In pandemic, like we use Zoom service. ခရစ်တော်ကိုကြည့်ရှုတဲ့လူက no အကြောင်းပြချက်မရှိဘူး For those people who fix their eyes on Jesus Christ, there's no Excuse. complaint. no complaint ဒါကြောင့်မို့ဒီမှာ Zoom နဲ့မရောက်ရကိုတဘောပဲ It depends on you. ဒါကြောင့်မို့ဒီမှာခရစ်တော်ကိုကြည့်ရှုတဲ့လူဆိုဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ်ရတယ် If you depend on God in every situation, it is possible. ခရစ်တော်ရဲ့ဒီမှာခရစ်တော်ကိုလိုက်တော်သူနော်နောက်ပြီးတော့ဟေဘရဲအခန်းကြီး3မှာပြောထားလဲယေဘရဟိတ်မင်းတီးဟူသောယေရှု၏အကြောင်းကိုစစ်စစ်ဆင်ခြင်ကြလောလို့ပြောတယ် In Hebrew chapter 3 verse 1 it says, fix your thought on Jesus, whom we acknowledge as our apostle and high priest. ဒါကြောင့်ခရစ်တော်ရဲ့အကြောင်းကိုစစ်စစ်နော်တေးတေးချာချာဆင်ခြင်ဘူးပါသလား And that's why, have you ever thought on Jesus Christ? ကျမတို့ကိုးကွယ်တဲ့ဖခင်သခင်ကိုတေးဘယ်လိုဟာမျိုးဖခင်လဲဆိုတာမိတ်ဆွေစစ်စစ်ဆင်ခြင်ဘူးပါသလား Have you ever thought about the God that we worship? အော်ခလေးရရောငါတို့ဘာကြောင့်ဒီခရစ်တော်ကိုယုံကြည်တယ်လဲဆိုတာတေးတေးချာချာစဉ်းစားဘူးသလား How about kids? Have you ever thought, why do you worship in the God that we worship? တေးတေးချာချာစဉ်းစားတဲ့ smart boy smart girl နော်ဆိုတဲ့လူတွေကစဉ်းစားတတ်တယ် Smart boys and smart girls, they know, they have a thoughtful mind. ဒါပေမဲ့နော်ပျော်တယ်လို့နေတဲ့လူဘာမှဘယ်လိုပြောလဲ easy going ပေါ့နော်ဒီလူတွေကဘာမှ serious မရှိဘူးကျွန်မလည်းဘာမှစကားကုန် Yeah, some people who is not serious about anything, like easygoing person, they are not very thoughtful. ဒါကြောင့်မို့ဒီမှာဖျားသခင်ဘာကြောင့်ကျွန်မစဉ်းစားတာဘာကြောင့်ဖျားသခင်ကအုံနောက်ပေးတာလဲလို့ I was thinking, why God give me brain? နော်သူ့ကိုစစ်စစ်ကြည့်ရှုပြီးတော့သူ့အကြောင်းကိုဆင်ခြင်ဖို့ဖြစ်တယ် Because he wants me to fix my eyes on Jesus Christ, and he wants me to think about him. ဒါကြောင့်ကျွန်မတို့စဉ်းစားတာကမနက်ဖြန်ဘာ game ဆော့မလဲအဲ့လောက် What we were thinking about is what kind of game that I'm going to play tomorrow. အခုလည်းဖျားကြောင့်စင်ပင်ဘသူနဲ့ game ဆော့မလဲဆိုတာစဉ်းစားကြမှာခလေးတွေက Maybe some kids might think that after the church service is over, who am I going to play with today? You might have thought about that. Now the chocolate is ngā balon net K-pop ko chi male da be sin sama. Some kids might look at it, oh yeah, I am going to watch K-pop after this. ကျမတို့ Zoom ထိုင်နေလေနည်းနည်းကြည့်လိုက်တဝက်ကိုကျမမျက်နှာပေါ်အောင်ထားတယ်တဝက်ကိုသူတို့ game ဆော့နေတယ် sometimes when we are in Zoom meeting, sometimes they show their face, half of it, and half of it is playing games. နာမည်ခေါ်တဲ့ခါမေးတဲ့ခါ what did you say ဘာပြောလဲပြန်မေးတယ် Especially when we call them and ask them and say, what are you talking about? They ask again. အဲ့ဒါကဘာဖြစ်လဲခရစ်တော်ကိုမကြည့်ရှုဘဲနဲ့ game ပဲကြည့်ရှုတာ That is because they don't pay attention, and because their attention is on games. ဒါကြောင့်ခရစ်တော်ကိုမကြည့်ရင်ယူလဲအယုသိမပေးဘူး If you don't look at Jesus Christ, what Jesus Christ has done, you don't give respect at all. ဒါကြောင့်ခရစ်တော်ကိုမကြည့်ရင်အပြစ်မျိုးစုံလုပ်ရတယ် If you don't look at Jesus Christ, you are going to do all kind of sins. ခရစ်တော်ရဲ့အသက်တာကိုကြည့်ပါ
we have to look at God's life, သူခ Jesus' လေး life. ခလေးဘဝကနေစပြီးတော့ Even when he was in a childhood, သူဟာဖျားဖြစ်ပေမဲ့ even though he is God himself, သူဒီလောကမိဘရဲ့စကားနားထောင်တယ် he listened to the worldly parents. သူခလေးလို့တော့မပြောဘူးလူကြီးလို့ပြောတယ် He doesn't speak like kids, but he speaks like adult.နောက်သူစကားလူဖျားကဲ့သို့ပြောတယ် He speaks like God. တနေ့ကျတော့ခရစ်တော်ဟာနောက်မှာဂျေရုဆလင်ဗိမာန်တော်မှာကြံရစ်ခဲ့တယ် One day he was in the temple in Jerusalem. သူမိဘကခလေးတွေနဲ့သူ့ဖော်တွေနဲ့ကစားနေတာထင်တာ His parents think that he was playing around with some other kids. အိမ်ရောက်တဲ့ခါမှာခရစ်တော်မရှိတော့ When they came home, Christ is not there. မိဘကတာဝကြီးစွာဖြင့်လိုက်ရှာတယ် They were looking, they were searching him. နောက်ဆုံးကျတော့ဂျေရုဆလင်ဗိမာန်တော်ထဲမှာတွေ့ Finally, they found him in the temple of Jerusalem. အဲ့ဒီအချိန်မှာလူတွေကမိဘလာတယ်လို့ပြောတယ် And at that time, people said, "Hey, your parents are coming." ဘယ်သူလဲငါမိဘကသူပြောတယ် Who are my parents? ယုံကြည်တော့ငါစကားကိုနားထောင်ပြီးတော့ယုံကြည်တော့သူကငါမိဘညီကိုမောင်နှမဖြစ်တယ် Everybody who believe and listen to me are my families. အဲ့ဒီနေရာမှာ तू ဟာဖျားဖြစ်ပေမဲ့ဒါလေးကိုပြောပြီးတော့ပြန်လိုက်သွားတယ်နော်မိဘကို Even at that time he was talking about that, and then after that he followed his parents back. तू မိဘကိုအရန်ရှာတာမဟုတ်ဘူး He doesn't argue with his parents. तू အကျိုးအကြောင်းကိုရှင်းပြတာ He explained the situations. ခလေးတွေအမြင်မှာတော့ဒါ talk back လို့ခေါ်တယ် In the kids' perspective, it's called a talk back. ခရစ်တော်ကအဲ့ဒီတဘောမျိုးမဟုတ်ဘူး Not Jesus Christ is not in that way. သူ့ရဲ့အဖြစ်မှန်ကိုမိဘတွေကိုသိစေချင်တာ He want them to see what is actually happening. ဒါကြောင့်ခရစ်တော်ဟာတနေ့ပြီးတနေ့တိုးပွားတယ်ကြီးထွားတယ်ညံနဲ့တိုးပွားတယ်လို့ပြောတယ် That's why Jesus Christ is continuously growing and have wisdom, building up wisdom after wisdom. ဒါကြောင့်ဒီမှာခလေးတွေကျမတို့အသင်းတော်မှာ salvation ပဲများများတင်တယ် Especially in our church, we emphasize about the salvation. Bible story နော် Bible ဒီပုံပြင်တွေကျမတို့တိတ်မတင်ပေးဘူး We don't talk much about the story of the Bible. မတင်ချင်လို့မဟုတ်ဘဲနဲ့အချိန်ကိုမရတာ It's not because we don't want to emphasize, because we don't have time. အတိတ်ကကဲတင်ချင်းရဖို့ဖြစ်တယ် The most important thing is to get safe. ဒီပုံကျမ်းစာပုံပြင်တွေကမိဘနဲ့ဖတ်ဖို့ဖြစ်တယ် The stories from the Bible is to read together with parents. မဖတ်တတ်တဲ့လူကိုဖတ်ပေးဖို့ဖြစ်တယ် For some people who does not know how to read, it's for to read along with them. ဒါကြောင့်ကျမတို့မိဘများတော်၎င်းခလေးများတော်၎င်းခရစ်တော်ရဲ့တက်တော်စင်ကိုကျမတို့စစ်ကြည့်ရှုပြီးတော့ဆင်ခြင်ပြီးတော့လှုပ်ဆောင်တင်တယ် That's why all of us, we should seek for, we should fix our eyes, and we should have a thinking process toward that. ကျမ်းစာကခရစ်တော်ဒီတရားရခိုင်နှုန်းလူဖြစ်တယ်လို့ပြောတယ် In the Bible, it says Jesus Christ himself is 100% human being. ဒါကြောင့်ဘာမှလို့ဆိုလူသားလို့ပြောတယ် That's why we said, what is it called? the son of man The Son of Man. နော် man ဟာတရားရခိုင်နှုန်းလူဖြစ်တယ်တရားရခိုင်နှုန်းဖျားဖြစ်တယ် He was 100% human being, and he was 100% God. နော် तू ကလူပြိုဘဝအထိပဲနေတယ်လောကမှာ He lived only, his adulthood is only 2 until like 33 years. ဒါခလေးကဲတော့ဒီမှာရှိတဲ့ခလေးတွေထင်းနေကြတယ်နော်မိဘတွေကဲလို့တဖြည်းဖြည်းနဲ့ तू ကြီးလာတယ် Same thing like us. He was grow from from toddler to stuff like that. So it's like us too. ဒါကြောင့်ခရစ်တော်ကဒီမှာခလေးတွေအရွယ်ဘာစင်းစားတတ်တယ်လဲ तू အကုန်လုံး experience ရှိပြီးသား That's why Jesus Christ has lots and lots of experience about toddler point of view, the adult point of view, and then teenagers point of view and stuff. ဒါကြောင့် तू က experience ရှိပြီးသားဖြစ်တဲ့အတွက်သူ့ကိုစစ်ကြည့်ရှုဖို့လိုအပ်တာ That's why he has lots and lots of experience, and therefore we have to fix our eyes on Jesus Christ. ဒါကြောင့် तू လောက်သမျှကို तू တင်ပေးနေတဲ့ဟာကိုကျမတို့အသက်တာမှာကျင့်သုံးဖို့ဖြစ်တယ် That's why whatever the thing that he taught us, we have to use in our daily life. ခုနပြောပြီး तू အပြစ်သားတွေကိုကယ်တင်ဖို့ရန်လာတယ် He was coming here to save
အပြစ်သားတွေကိုရှာတယ် He was looking for the sinners. ဆင်းရဲသားတွေကိုသူတနာတယ် He has pity on those who is poor. သူတို့ထံကနေရယူခြင်းချက်သူပေးကမ်းခြင်းနဲ့ Instead of getting it from them, he was a giver. လူတွေကိုဂရုစိုက်တယ် He take care of them. ခလေးတွေကိုလည်းလူကြီးတမန်တော်ကြီးတွေရှေ့မှာဆိုရင်ရှုပ်ပေမဲ့သူ့အတွက်ခလေးလည်းမရှုပ်ဘူး Even with kids, I mean, like in front of the apostle and stuff like that, he still welcomed them. သူခလေးတွေကိုလည်းဂရုစိုက်တယ် He take care of kids as well. မဟုတ်ဆိုးမတွေကိုလည်းဂရုစိုက်တယ် Even the widows, နောက်ပြီးတော့ဒီဆင်းရဲသားတွေကိုလည်းဂရုစိုက်တယ် the poor, နောက်ပြီးတော့သူအပြစ်သားတွေကိုလည်းဂရုစိုက်တယ် and the sinners also. နောက်ဘသူမှဂရုမစိုက်ခြင်းနဲ့အပေခံလူသားတွေကိုလည်းဂရုစိုက်တယ် And some people were isolated, but I mean, like some people are isolated from the human being, but he's still taking care of them. ဒါကြောင့်ခရစ်တော်ကလူတွေအားလုံးကိုတန်းတူညီပြတ်သူဂရုစိုက်တယ် That's why Jesus Christ loved them equally. ဒါကြောင့်ကျမတို့လည်းခရစ်တော်ကဲ့သို့လူတွေကိုညီမျှချစ်ဖို့လိုအပ်တယ် That's why, like Jesus Christ, we have to love people equally. နောက်ပြီးတော့မိဘတွေကလည်းသားသမီးတွေကိုညီမျှချစ်ဖို့လိုတယ် That's why parents, we need to love our kids equally. မိဘအများစုကအငယ်ဆုံးကိုဆိုပိုချစ်ကြတယ် A majority of parents love more toward the youngest. ဒါချစ်ချင်းဟန်မဟုတ်ဘူး I don't think this is the true love. အငယ်ဆုံးကနေပိုကြတော့တာပဲ And that's why the youngest is the most powerful. အငယ်ဆုံးဆိုပြီးတော့ပိုပြီးတော့မိဘကနေလည်းကာကွယ်တယ် They are the youngest, and therefore we protect more parents. အငယ်ဆုံးကိုထိလာပြီဆိုအကြီးတွေကိုလည်းဆူဆဲရိုက်တတ်ကြတယ် Especially when the youngest one was something happened, and then we talk to the older siblings. ခရစ်တော်ကဘလို့သင်ပေးတယ်လဲ What was Jesus Christ လူ taught တွေ us? ကိုညီမျှချစ်တယ် He loved human being equally. ဒါကြောင့်မို့ကျွန်တော်တို့ခရစ်တော်ထံမှာမိဘတွေလည်းသင်ဖို့လိုတယ် That's why we need to learn from Jesus Christ. အခုအငယ်ဆုံးလူတွေက boss ဖြစ်နေပြီနော် That's why the youngest people in the family become the boss of the house. တနေ့နဲ့ကလောက်ပြီးစမိဘတွေထားဖို့လိုပြီလေ Especially when the young man, like a year old or 2 years old boy, when they were kind of crying, and then parents has to get up. နောက်ဆုံးကြတော့ဗမာလူပြောကိုဒုက္ခကိုရှာတဲ့ That's why we are looking for our own trouble. ဒါကြောင့်ခရစ်တော်ကိုစစ်ကြည့်ရှုတော့သူကခရစ်တော်ကဘလို့ခလေးတွေနဲ့ဆက်ဆံတယ်လေရှိတယ်နော်ဘလို့လုပ်ရမလဲအကုန်ရှိတယ် That's why for those who fix your eyes on Jesus Christ, Jesus Christ has taught us everything, how to take care of our family, how to taking care of our kids and stuff like that. Everything is there. ဒါကြောင့်ကျွန်မခရစ်တော်ထံကနေတခုတင်ယူအများကြီးထဲကနေတခုတင်ယူတဲ့အရာပါလဲဆိုတော့ There are several of his teaching, but one of the things that I learned from that is तू က9000ကိုထမင်းကျွေးတဲ့ခါမှာ when he feed 5,000 people, तू က90တရားနော်စနက်တကျထိုင်ခိုင်းတယ် he let them sit, a group of 50, a group of 100. နောက်ပြီးတော့သူ့တပည့်တော်တွေကိုဝေခိုင်းတယ် And then he asked his disciples to distribute. နောက်အကျန်တွေလည်းအကုန်ကောက်ခိုင်းတယ် And then even the remainder, he let them collect. အဲ့ဒီနေရာမှာခရစ်တော်ကဘာဖြစ်လဲဆိုတော့ At that time, what Jesus was thinking is, သူကစနစ်တကျနဲ့စီမံကွက်ခဲ့တယ် at that time he was very detailed. နောက်ပြီးတော့စနစ်တကျနဲ့အပြောက်အပြစ်မရှိအောင်အကုန်လုံးအမိုက်တွေလည်းမြစ်ပင်ပေါ်မှာပဲဒီတိုင်းထားခဲ့လို့ရတယ်လေစကြွန်းစဒါအကုန်ပြန်ကောက်တယ် Even like the ways, all the ways, he was like very detailed on all the ways how to collect them and how to do it and stuff like that. So he managed well. ဒါကြောင့်မို့သူအကုန်လုံး12တောင်းပြန်ရတယ်လေမုံ9လုံးနဲ့9နှကောင် That's why they collect 12 basket full. 9000ကဝါပြီပဲသူတို့မြစ်ပင်ပေါ်မှာပဲဒီတိုင်းထားခဲ့ညစ်တွေကစားမှရတယ်ဒါပေမဲ့တန်ရှင်းကြီးအကုန်လုတ်သွားတယ် I mean, the 5,000 people have been well fed, but the 12 basketful, they can just leave it like that, but they don't. He does not let them do it. ကျွန်မအမြင်မှာသူဘသူ့ပေးတယ်လဲတော့မသိဘူး I don't know who he gave it to. ဒါကြောင့်ဒီမှာခရစ်တော်အဲ့ဓာတွေကိုကျွန်မကြည့်ပြီးတော့စင်ကျင်ပြီးမှဒါကြောင့်မို့ setting တာတော့
အစာအတောက်ချက်တာတို့နော်ကျမအဲ့ဓာတွေကိုအတူယူခြင်းဖြစ်တယ် That's why, I mean, like, through Jesus Christ, what Jesus Christ has done, because of that, I get an example. He was one of the examples that I took in my daily life, and that's why all the settings, everything that we do, I try to follow his footsteps. ဒါကြောင့်ခလေးတွေကိုဒီလိုထိုင်ခိုင်းတာလဲအဲ့ဒီထဲကနေ idea ရတယ် This is one of the idea that kids need to sit down with their own teachers. ဒါကြောင့်ခရစ်တော်ကိုစစ်စစ်ကြည့်ရှုပြီးတော့သူလုပ်သွားတဲ့အရာကိုဆင်ခြင်မယ်ဆိုအတူယူစရာအများကြီးရှိတယ် That's why when we fix our eyes on Jesus Christ, there are lots and lots of things that we can learn from Jesus Christ. ကျမဒီအောက်ဒီအပြင်ကခလေးနဲ့ပတ်သက်တဲ့ဟာတွေပေါ့နော်ခလေး psychology တွေပေါ့နော်ခလေးရဲ့အမြင်အသိတွေအဲ့ဒါမျိုးတွေစာမဖတ်ဘူးပါဘူးကျမ I don't read basically about the psychology about kids. ဒါပေမဲ့ကျမ်းစာထဲမှာအများကြီးရှိတယ် But there are a lot in the Bible. အဲ့ဒါကိုဆင်ခြင်ပြီးတော့ဖတ်တယ်ဆိုဘုရားကဖော်ပြသွားတာနော် When we think through it, and then it would reveal to me. အဲ့ဒီဟာတွေကြတော့အရွယ်နဲ့တော့ဆိုင်နေကျမခလေးငယ်တော့ကဘုရားကဒါတွေကိုမဖော်ပြခဲ့ဘူး When my kids was young, this was not revealed to me. အဲ့ဒီအချိန်မှာဆိုတခြားအရာဖြစ်တယ် At that time, some other things was revealed. ခလေးတွေ high school middle school ရောက်တဲ့အခါမှာအခုခလေးတွေတင်တဲ့ဟာတွေကျမမလုပ်ခဲ့တဲ့အရာတွေဘုရားကပြန်ပြတယ်နှုတ်ကပတ်တော်အဖြစ် So when my kids were in middle school and high schoolers, and God has been revealing me something that I have never done, something that I applied in our Sunday school department. အဲ့ဒါတွေဘာကြောင့်ဘုရားကငကိုကလေးမပြတယ်လဲဆိုတာကျမစဉ်းစားတာရှိတယ် I was thinking why God does not reveal me in those days. ဘာကြောင့်လဲဆိုတော့ကျမဇာတိနဲ့လည်းအသက်ရှင်တယ် Why? Because I'm a carnal person. နောက်ပြီးတော့အလုပ်လည်းအများကြီးလုပ်ရတယ် I walk secular walk. နောက်စာလည်းအများကြီးမဖတ်နိုင်ဘူး I don't have a lot of reading time. ဝိညာဉ်ပိုင်းဆိုင်ရာမှာကြာစင်းတဲ့ခါမှာဘုရားကမဖော်ပြဘူးစကားမပြော When I was spiritually, my life was spiritually down, and God cannot reveal it to me. အင်္ဂလိပ်လိုနားထောင်မယ်ဆိုလည်းတလုံးမှမသိ When I listened to the word of God in English, I don't understand it all. ယခုကဲတော့ဗမာလိုတရားဟောတာတွေလည်းတစ်ခုမှမရှိ There's no people who's preaching on Facebook and stuff like that at all back then. cell phone လည်းမရှိ No cell phone. ဂျိုးဖုန်းမရှိ It's just a corded phone. စာဖတ်ချင်လဲ library တွားရတယ် Even if we would like to read, then I have to go to the library. အဲ့ဒါတွေမသိတဲ့ခါမှာကျွန်မဘသူ့ကိုတရိရတယ်လဲဆိုတော့ကျမ်းစာတွေက Do you know, if I don't know it, and then what I remember from the Bible is, ဖယားအတုံးမပြုတ်တော့တဲ့ prophet အိုကြီးကိုတရိရတယ် God does, one of the old prophet that God does not use him. ကျမ်းစာဖတ်တဲ့လူတော့သိမယ်အဲ့ဒီထိပဲပြုမယ်နောက်ပြီးတော့အေလိကိုတရိရတယ် And then I remember prophet Eli. high priest High priest, sorry, နော် not prophet. तू ကကျမ်းစာကဝရတယ်တဲ့ In the what is that? In the Bible, he said he's fat. နောက်ပြီးတော့ဖယားသခင်ထင်ရှားဖယားထင်ရှားတာအရင်နဲ့တယ်လို့ပြောတယ် And then God's revelation is very, very minimal. အဲ့ဒီချိန်မှာ तू ကကောင်းစားတယ်လေ He was good. He has a good life. ဒါကြောင့်မဝလာတာ That's why he's fat. ရပူဇော်တဲ့လူလည်းများတယ်ထင်တယ် Maybe there are so many what is that called? Sacrifices. နောက် तू သားတွေကိုလည်းမနိုင်တော့ဘူး He can't even control taking care of his own sons. သူတို့သားတွေလည်းကြိုက်တယ်လို့နေတယ် His own son do whatever they want. ဘလို့ဆုံးမရမလဲဆိုတာလည်း तू idea မရှိတော့ဘူး He does not have any idea how to control them. तू ဆုံးမတာကဓမ္မရာဇဝင်အခန်းကြီးနှစ်3မှာကြည့်မယ်ဆိုရင် When we looked at in the 1 Samuel chapter 2 and 3. အဲ့ဒီမှာငါသားငါချရတော့တရင်စကားတွေမကောင်းဘူးလို့ तू ကပြောတယ် And he said, hey, something that I heard, my son, something that I heard is not good news. နော်အဲ့ဒါပဲ तू ပြောတယ် That's all he said. အခန်းကြီး3မှာဘာကြောင့်ဖယားကအေလိအပေါ်မှာစိတ်ဆိုးတယ်လဲဆိုတော့ In chapter 3, why God is angry at prophet Eli is because သူ့သားသမီးတွေကိုကြက်တီးစွာမဆုံးမတော့ကြောင့်လို့ပြောတယ် because he doesn't take care of, or how do I say, he's not taking care of his own kids. he's not disciplined Discipline, thank you. yeah. discipline strictly ဒါ
That's what God sorry Thank you. ဖယားတခင်ကသူ့ပေါ်မှာစိတ်ဆိုးတာ That is why God is angry at him. ဒါကြောင့်ဒီမှာမိဘတွေသားသမီးတွေကိုပြောရမယ့်အချိန်လက်ရှိတယ် stick လေးနဲ့ကျမတို့ဖယားရဲ့အမြင်တိုင်းမဆုံးမဘူးဆိုကျမတို့အပေါ်မှာဖယားစိတ်ဆိုးတယ် God is going to get mad at us when we parents don't discipline at our kids. ဒါကြောင့်မို့ဒီမှာမိဘများငါသားလေးငါသမီးလေးစိတ်ဆိုးမှာအော်စိတ်ခံစားမှုဖြစ်သွားမယ်ငါပြောလိုက်ရင်လို့အဲ့လိုပဲတစ်ချိန်လုံးတွက်ဖို့မဟုတ်ဘူး Sometimes we say, oh yeah, he might have a bad feeling, so I'm not going to tell him or something like that to kids. We should not think about that to the parents. ဒီ professor တွေခလေးအကြောင်းလေးလာတဲ့လူတွေကခလေး feeling ကိုဥစား feeling ကိုမဟန်နဲ့ဘာတွေပြောတယ်ဟုတ်တယ်မှန်တယ် When the education and the professor and stuff like that, they said, do not hurt the kids' feeling. Yes, it's kind of true in that point. ပြန်ကြည့်ရမှာကျမတို့ရဲ့နောက်ဆုံးဖျားတခင်ကဘလို့ခလေးတွေပေါ်မှာဘလို့ဆက်ဆံရမလဲဆိုတာပြောထားတယ် We have to look at it and finally what the Bible said. ဒါကြောင့်ဒီခရစ်တော်ကိုကြည့်ရှုတဲ့လူဖျားကိုကြည့်ရှုတဲ့လူကစင်ချင်တဲ့လူကအဲ့ဒီအတိုင်းပဲသားသမီးတွေဆုံးမမှာဖြစ်တယ် That's why when we fix our eyes on Jesus Christ, what Jesus Christ has taught us, that's how we are going to discipline our kids. အဲ့ဒါအစိုးရကလည်းတဘောတူမှာမဟုတ်ဖျားအလိုတော်တိုင်းဆုံးမ The government is not going to agree with us if we follow the God wills. မကြောက်ပါနဲ့ Do not be afraid. အဲ့လိုပြောလို့ခလေးတွေစူဆဲရိုက်ထိုးနဲ့ or hit အဲ့ဒါလုံးမှာပြောတာမဟုတ်ဘူး That doesn't mean that you have to fight with them. You have to discipline with a lot of things. It's not like that. အပြောပိုင်ဖို့ဖြစ်တယ် You just need to know how to talk. ဒါကြောင့်အဲ့ဒီပြောပိုင်ဖို့ရဆိုရင်ကျမတို့ဖျားကိုစစ်စစ်ကြည့်ရှုဖို့လိုတယ် In order to know how to discipline and how to talk with them is because you have to fix your eyes on Jesus Christ. ကျမကခလေး mission ကိုစိတ်ဝင်စားတယ်ဆိုတော့ I am interested in children ministry. မိဘခလေးတွေကိုဘလောက်ပဲဆိုဆိုခလေးတွေကိုအပြစ်အများကြီးတိတ်မမြင်ဘူးကျမ Even though kids are very spoiled, I don't see a lot of sins to them. မိဘတွေကိုပဲအပြစ်တင်တယ် I blame to the parents. အယားချစ်လို့တော့ဒီမှာဖျားเจ้าနာတဲ့မိဘဘလေးဘလုံးပြောဆူညာနေလေမလုံးနဲ့လို့ပြောတဲ့လူလေတိတ်မရှိဘူးကျမနောက်ကနေကြည့်နေတာ When I looked at it from the back side and kids are talking, do whatever they want, and I was looking at the parents, they don't want to discipline their kids. ကျမကတက်ပြောတတ်တဲ့ဟန်ဆောင်မပြောတတ်ဘူး Sometimes I told them directly. I can't pretend. ဒါကြောင့်ကျမ pretend လဲဆိုရင်ကျန်းစာကလျှို့ဝှက်တော်ဖာရီရှင်းနဲ့ပြန်တူအောင်ပါ If that is the case, then I am going to be a hypocrite. ဒါကြောင့်မို့တက်ပြောစရာရှိတက်ပြောဖို့လိုတယ် That's why I tell straight. ဒါကြောင့်မို့ဒီမှာအရင်တော့ဒီအတင်းတော်ရောက်ခါစားမှာဖယားเจ้าဆင်းပြီးလဲလေဟိုတိလေးမှာနောက်မှာပီကယ်တို့ candy corn တို့နောက် cookie corn တို့ crumb တွေအများကြီးပဲ So when we are back there in a smaller church, by the end of the service, I see lots and lots of gums. I see lots and lots of paperwork and stuff like that. Now, the church, tomorrow, at the end of Nangan Chama, she at the end of Elobe. Oh, sorry. So it's the same thing in foreign country. I mean, like churches too. အဲ့ဒါတွေကိုလည်းကျမခုနကမုံငါးလုံးနဲ့ငါးနှစ်ကောင်ချမ်းကိုတန့်ရှင်းလုပ်တဲ့အကြောင်းကိုမြစ်ပင်ပေါ်မှာတန့်ရှင်းလုပ်เสียမလို့ဘူးလေဒါပေမဲ့ဘာကြောင့်ခရစ်တော်ကတန့်ရှင်းအကုန်အကျွမ်းကျန်နေကောက်တာလဲဆိုတာအဓိပ္ပာယ်ရှိတယ် That's why there's a meaning to it. After feeding 5,000 people and the remainder 12 baskets full, even though they are in the open grass and stuff like that, why they asked them to collect it? Why Jesus let them do it? There is because. ဒါကြောင့်မို့ဒီမှာတန့်ရှင်းရေးပဲဖြစ်ဖြစ်ခရစ်တော်ကိုကြည့်ရှုဖို့လိုတယ် तू ဘယ်လိုလုပ်တယ်လဲ Even when we clean and stuff like that, what Jesus has done, we have to look for it. Now ခလေးတွေကိုတာဝန်ချတဲ့အခါမှာလည်းခရစ်တော်ဘယ်လိုလုပ်တယ်လဲဆိုတာကြည့်ဖို့လိုတယ် When we assign people, and then we have to look at what Jesus is doing. ခရစ်တော်ကသူ့ရဲ့တပည့်တော်ကိုတွေကိုတက်တေခံလွှတ်တဲ့အခါမှာလည်းဘယ်လိုလွှတ်တယ်လဲဆိုတာကိုကြည့်ဖို့လိုတယ် When we ask them to evangelize going there, ask people to go evangelize, but we have to look for what Jesus has done. ခရစ်တော်ကစင်ရေးသားတွေကိုဘယ်လိုဆက်ဆံတယ်လဲဆိုတာလည်းကြည့်ဖို့လိုတယ် We have to look for what Jesus Christ has done to the poor. အားလုံးတော့တရားရခိုင်နှုန်းတော့ယခုခေတ်မှာနဲ့ယူလို့မရတဲ့ဟာလေးတွေတော့ရှိမှာပါ Maybe
in these days, 100% of the teaching was we won't be able to take it literally, but but အများစုကတော့ခရစ်တော်ထံမှာရှိပါတယ် majority of the time is in Jesus Christ. Now ခရစ်တော်ကိုကြည့်တဲ့ဒီပေတရုကြီးကလည်း You know what we can see in Peter also? မာသေခန်းကြီး14:29-30မှာခရစ်တော်ကလေပေါ်မှာနော်ရေပေါ်မှာလမ်းလျှောက်တာတွေ့တဲ့အဲ့ဒါကိုပေတရုကတွေ့တယ် All right. When we can see in Matthew chapter 14, verse 29 to 31. နော်အဲ့ဒီခါမှာပေတရုကပြောလဲအကျွန်ုပ်လာမယ်တဲ့ခရစ်တော်ကလာခဲလို့ပြောတယ် At that time, Peter said, I want to come. And then Jesus said, come on. come လို့ပဲပြောတယ် He said, come. ဒါပေမဲ့ပေတရုဘာမှမစင်စားဘူး Peter doesn't think through anything. အဲ့ဒါရေပေါ်မှာနော်မြေပေါ်မှာမဟုတ်ဘူး It was on the water, not on the ground. ခရစ်တော်ကရေပေါ်မှာလမ်းလျှောက်သူကြည်သမျှရေပေါ်မှာလမ်းလျှောက်တယ် When Peter see Jesus was walking, ခရစ်တော်ကိုကြည့်ရှုသမျှကလို့သူရေပေါ်မှာလမ်းလျှောက်လို့ရ as long as he was watching Jesus Christ, he walked on the water. Peter was walking on the water. သူဘေးနားမှာလှိုင်းလုံးတွေကြည်တာနဲ့တခါတည်းနစ်သွားပြီ As soon as he saw the winds and stuff like that, he go down. ဖီတာဆိုတဲ့အတိုင်းလျင်မြန်နဲ့ဆိုရေထဲမှာကြာသွားတယ်ပါကိုရိုကေပါချင်းချင်းပြောရဲတယ် You know, Peter is very smart and he is a quick talking. And then as soon as he was dipping down, he said, Jesus Christ, help me. ဒါကြောင့်ခရစ်တော်ကိုကျွန်တော်တို့စစ်စစ်မကြည့်ရှုဘူးဆိုရင်ပီတာကဲတော့ခဏလေးနဲ့နစ်မြုပ်သွားမှာဖြစ်တယ်လောကမှာ That's why if we don't look and if we don't fix our eyes to Jesus Christ, and we are going to submit like Peter. အဲ့လိုဒေါင်းပြီးကိုကြနေပြီလို့တင်ကိုရောကျွန်တော်ကေပါဆိုချစ်ချင်းပြန်လာဖို့လိုအပ်တယ် When we are going down and we're supposed to say, God, help me. That's what we need to do immediately. ကျွန်တော်တို့ကမလာဘူးသူ့ကြောင့်ဟိုဟာကြောင့်ငါ့ကိုဒီလိုပြောတယ်ဟိုဟာပြောတယ်ငါ့ကိုဒီလိုအများကြီးကျွန်တော်တို့ကဘလို့သူများကိုအပြစ်တင်ကြတယ် That's why we blame on someone that, oh, that's because of him, that's because of this, because of that person and stuff like that. That's what we should to blame. ခရစ်တော်ကငါမကြည့်ရှုလို့ဖြစ်တာလို့တော့ဘယ်သူမှမယူဆကြဘူး That's why we don't consider that is because we are not fixing our eyes toward Jesus Christ. ဒါကြောင့်ခရစ်တော်ကိုစစ်စစ်ကြည့်ရှုပါ Therefore, we have to fix our eyes on Jesus. အတင်းတော်လူကြီးအနေနဲ့အမှုတော်မြတ်မှာပါဝင်တဲ့ဆိုရင်ဘသူကိုမှမကြည့်နဲ့ခရစ်တော်ကိုကြည့်ပါ If you're in a deacons, if you get involved in the deacons, you have to look for Jesus Christ alone. ကျွန်မလည်းအမှန်တမ်းပြောရကျွန်မတို့ဒီကိုနေကြည့်ရင်လူမျက်စိနဲ့ကြည့်ရင်ကျွန်မစိတ်ပြက်တယ် You know, sometimes when I look at all the deacons and by humanly eyes, I feel disappointed. စကားလည်းကြဲကြဲလည်းမပြောတတ်ဘူး They don't speak very loudly. ကိုပြောတာလည်းရှင်းရှင်းလည်းမပြောကြဘူး They can't speak very clearly. ဒီမှာရရင်လည်းကြောင်တောင်နဲ့ Even when they in front of them, they are shaking. ဒါပေမဲ့ But ဖယားကိုကျွန်မကြည့်ရှုတဲ့အခါဒီလူတွေကဒါမျိုးတွေမှဖယားကအတုံးပြုတ်နိုင်တယ်ဆိုတာကျွန်မမြင်သွားတယ် But when I looked at Jesus, oh yeah, only those people can be used by Jesus Christ. ခရစ်တော်လည်းတငါတဲ့ရွေးတယ် God chose the fisherman now ဖယားခရစ်တော်ကအခွန်ခံတွေကိုရွေးတယ် God chose the tax collector. ပညာတော်တဲ့လူတတ်တဲ့လူတွေမရွေးဘူးဖာရိရှဲတွေကိုမရွေးဘူး He does not pick the wise men, ကျန်တဲ့ပုဂ္ဂိုလ်တွေကိုမရွေးဘူး not the scribes. လူတွေကအထင်သေးကောင်းသေးမဲ့ဒီအတင်းတော်က People might look down on this church. လူတလောက်များတာဒီလိုဟာမျိုးတင်းတော်လူကြီးတွေရွေးရတယ်လေလို့ပြောတဲ့လူလည်းရှိကောင်းရှိနိုင်တယ် Even there are so many people here. Why this kind of this deacons? ကျွန်တော်တို့မရွေးဘူးစက္ကတာ But we don't pick them. I mean, they just dedicated. ဒါကြောင့်မို့သူတို့ dedicate တဲ့ဆိုဖယားကပို၍အသုံးပြုမှာ When they dedicate, God is going to use them more. ကျွန်မခလေး department မှာကြည့်မယ်ဆိုရင်လေ Even when we looked at in the children department, အင်္ဂလိပ်လိုလဲကျွန်မတို့ကခလုတ်အမြဲတမ်းတိုက် when we speak in English, we can't speak very well. ကျွန်မဆိုပြောနေလုံးတန်းလမ်းဘာပြောမှမသိတော့မေ့သွားတယ် While I was speaking in English, sometimes I was stuck because I don't have any word. အဲ့
ဒါမျိုးလူတွေကိုဖခင်ကလည်းဘာဖြစ်လို့ခလေးတွေကိုချစ်ခိုင်းနေတာလဲလို့ But why those people, why God led those people to love the children? ဘာဖြစ်လို့ဒီခလေးတွေကိုကဲတင်ချင်းအရင်ရောက်စေချင်နေတာလဲတခြားလူသုံးလို့မရဘူးလားလို့ကျွန်မစဉ်းစားတယ် Sometimes I was thinking, why don't people, God chose some of the people who speak fluently in English and stuff like that to talk about the salvation and stuff like that. Sometimes I was thinking. ဒါပေမဲ့ဖခင်ကမရွေးဘူး But God doesn't choose them. ဘာဖြစ်လို့မရွေးတာလဲ Why? သူတို့မဆက်ကလို့ဖြစ်တယ် Because they don't dedicate it. ဘာကြောင့်ကျွန်မတို့မတတ်တဲ့လူလောက်ရတာလဲ Why some people who does not know we dedicated? ဆက်ကလို့ဖြစ်တယ် Because we dedicate. ဒါပေမဲ့တဖြည်းဖြည်းချင်းဒီနေ့မှဆိုကျွန်မတို့ဆရာမတွေအရင်ကတင်ချင်းပြောတတ်ပြီနော် Now, I mean, it's like, all our Sunday school teachers or stuff like that, they know how to speak in salvation very well. နွေရတီကျောင်းပိတ်မှာလဲရက်ကွက်လိုက်ခေါ်ကြပါ Even in the summer's break, I mean, like, everywhere that you are, call them. တပတ်ကိုတစ်ချိန်နှစ်ချိန်သူတို့ကိုတာသမီးတွေကိုသင်ခိုင်းပါ At least once, I mean, like, or one or twice a week, let them teach. ကိုယ်တိုင်မသင်ပေးရင်အဲ့ဒါတခြားဆရာမတွေခေါ်ပါကျွန်မတို့15ယောက်ရှိတယ် If you don't know how to teach yourself, call these teachers. There are 15 teachers. ရက်ကွက်တိုင်းမှာခေါ်လို့ရတယ် Everywhere, every zip code, everywhere you are. ဒါကြောင့်မို့ခရစ်တော်ကိုစေ့စီကြည့်ရှုရအောင် That's why we have to fix our eyes on Jesus Christ. ခရစ်တော်ကိုကြည့်ရှုခြင်းဒီသူလုပ်သမျှကိုလုပ်ကြရအောင် Well, fixing our eyes on Jesus Christ is the way what Jesus is doing. ဒါ Following. ကြောင့်သူခိုင်းသမျှကိုလုပ်ကြရအောင် We have to follow what he demand. ဒါကြောင့်ခရစ်တော်ဤလောကသို့လာတာဘာအဓိကလဲဆိုတာကိုသိပြီးမှလှုပ်ဆောင်ကြရအောင် That's why Jesus came to the earth knowingly. Let's continue. လူတွေကိုမကြည့်ကြဆုံးနဲ့ Don't look at people. တခြားတင်းတော်တွေလည်းမကြည့်ကြဆုံးနဲ့ Don't look at some of the charges. ယုံကြည်သူအချင်းချင်းကိုလည်းမကြည့်ကြဆုံးနဲ့ Don't look at other believers. ဆရာတွေကိုလည်းမကြည့်ကြဆုံးနဲ့ Don't look at all the teachers. ခရစ်တော်ကိုစစ်ကြည့်ရှုရအောင် Only look at Jesus Christ. အဲ့ဒီချိန်မှာဆိုရင်စိတ်နာဖို့လည်းမရှိတော့ At that time, you're not going to get mad. Now စိတ်နာစရာတွေလည်းစိတ်နာစရာတွေလည်းမရှိတော့ There's no more peaceful mind. စိတ်သက်ကြစရာတွေလည်းမရှိတော့ No negative down heart all right ဒါမရှိတော့ဒါကြောင့်ခရစ်တော်ကိုဘာမဆိုလုပ်ရင်ခရစ်တော်မျက်နှာကိုကြည့်ရှုရအောင် That's why we have to look for Jesus Christ alone. အရောက်တိုင်းပေါ်ဖျားရှင်ကောင်းချီးပေးပါစေ May God bless you all.